စလိုက်တဲ့စင်ပြေပါစေတည်တတ်စားမထင်ကားခဲ့တော့လမ်းခွဲခြင်းကိုကြုံလာတဲ့ချိန်ကနာမှာလည်းမရေချာနေတဲ့ခိုင်တန်းကအသက်မရှိရင်တိတ်ကောင်းမှာဘာမှမသိမနဲ့ daydream နေနေသူဆုံးလားချင်ခွဲမတတ်ပါခံစားရသည်များတွေကိုသောခတ်ချခဲ့ခြင်းနဲ့ထာဝရပါငိုရင်ကြုံငါရှိခဲ့ဘူးတွေဆိုတော့ပုံမြင်တစ်ပုံဖြစ်သွားမငိုခင်ကြားတဲ့ချိန်ခွဲချိန်မမြတ်ရှိစုကနေတဲ့တို့နဲ့ရောက်ပါပြန်မှာအနန္တခွဲပြောက်ခါလူမမြင်နိုင်တဲ့မာရတစ်ခုကြံခဲ့ဒါပဲရဲ့တင်ငေးချာတို့များစလုံးသမှတ်ချတာပါတကယ်ချင်နေတော့ငါမပေးနိုင်ခင်နေလက်ချိန်နဲ့တတိယနေအောင်မှာအယောင်ရှိနိုင်ခင်နာကတွေ့တဲ့ပုံရိပ်တွေကငါထွက်အာများကံကိုရှုံရသူများချိန်ချိန်နဲ့ချခံရပြန်လဲထုံးလန့်မဖြစ်နိုင်တော့ရှင်ခွဲမထပ်ပါခံစားရသည်များတွေကိုတောကကြဲ့နေထာဝရပါဘုရင်ကြောင့်ငါရှိခဲ့ဘူးရေဆိုတာပုံမြင်တစ်ပုံဖြစ်သွားမလို့ပြန်ချာတဲ့ချိန်ခွဲချိန်မမြတ်ရှိစုကနေတဲ့တို့နဲ့ရောက်ပါပြန်မှာအနန္တကိုပြောက်ခါလို့မမြင်နိုင်တဲ့မာရတစ်ခုကြံခဲ့ဒါလွန်ရဲ့သင်ငေးချTarget in the tower above